ဖျားသခင်ဤနေ့စဉ်နှုတ်ကပတ်တော်များယောဘကိုပထမဆုံးအချိန်စာတန်စုံစမ်းခြင်းသူဤခြံမွေးတိရိစ္ဆာန်များအခိုးယူခံရပြီးသူဤသားသမီးများအပေါ်ဘေးဒုက္ခစိုက်ခြင်းတာကြီးဖျားသခင်ပြောသောနှုတ်ကပတ်တော်များယောဘ1:8ယေဟောဝါကစာတန်အားငါဤအစီခံယောဘကိုသင်ဆင်ခြင်မိပြီလောမြေကြီးပေါ်တွင်သူနှင့်တူသောသူတဦးမျှမရှိစုံလင်ပြီးတည်ကြည်သောသူဖျားသခင်ကိုကြောက်ရွံ့ပြီးစိုးညင်မှုကိုရှောင်ကျဉ်သောသူတဦးဖြစ်သည်ဟုဆိုလေသည်ယောဘ1:12ယေဟောဝါကစာတန်ကိုကြည်လော့သူ၌ရှိသမျှတို့သည်သင်ဤအာဏာဇတ်ထဲ၌ရှိ၏သူကိုယ်ပေါ်သာသင်လက်မရောက်စေနှင့်ဟုမိန့်တော်မူ၏သူနှင့်စာတန်သည်ယေဟောဝါ၏ထံတော်မှောက်မှထွက်သွားလေသည်ခါကွေးစာတန်၏ပြန်ဖြေကြားချက်ယောဘ1:17စာတန်ကယောဘသည်ဖျားသခင်ကိုအချီးနှီးကြောက်ရွံ့သလိုကိုတော်သည်သူနှင့်သူ၏အိမ်ပိုင်ဆိုင်သမျှတို့ကိုအဖက်ဖက်မှအကာအကွယ်ပြုထားသည်မဟုတ်လောသူလက်ဖြင့်လှုပ်သောအမှုကိုကိုတော်သည်ကောင်းချီးပေးပြီးမြေတွင်သူ၏ပိုင်ဆိုင်မှုတိုးပွားပေပြီသို့သောရှိခုကိုရောဤလက်ကိုဆန်ကသူပိုင်ဆိုင်သမျှတို့ကိုထိပါလော့သူသည်ကိုရောဤမျက်နာကိုစိစိကြည့်ကချိန်ဆဲလိမ့်မည်ဟုယေဟောဝါကိုဖြေကြားလေသည်ယောဘဤယုံကြည်ခြင်းစုံလင်ခြင်းတို့ရောက်စေမည်အကြောင်းယောဘကိုစုံစမ်းနှောက်ရှက်ရန်စာတန်ကိုဖျားသခင်အခွင့်ပေးခြင်းယောဘ1:8သည်တမန်ကျမ်းစာထဲတွင်ငါတို့မြင်ရသည့်ယေဟောဝါဖျားသခင်နှင့်စာတန်တို့အပြန်အလှန်ပြောသောစကား၏ပထမဆုံးမှတ်တမ်းဖြစ်သည်ဖျားသခင်သည်မြည်သည့်အရာကိုပြောခဲ့သနည်းမူရင်းစာသားသည်ဆက်လက်ဖော်ပြပါဖြစ်စဉ်ကိုဖော်ပြထားသည်ယေဟောဝါကစာတန်အားငါ၏အစီခံယောဘကိုသင်ဆင်ခြင်းမိပြီလောမြေကြီးပေါ်တွင်သူနှင့်တူသောသူတဦးမျှမရှိစုံလင်ပြီးတည်ကြည်သောသူဖျားသခင်ကိုကြောက်ရွံ့ပြီးစိုးညစ်မှုကိုရှောင်ကျဉ်သောသူတဦးဖြစ်သည်ဟုဆိုလေသည်ဤသည်မှာစာတန်ရှိတွင်ယောဘအပေါ်ဖျားသခင်၏အကဲဖြတ်ခြင်းဖြစ်ခဲ့သည်သူသည်စုံလင်၍ဖြောင့်မတ်သောလူတဦးဖြစ်သည်ဖျားသခင်ကိုကြောက်ရွံ့၍မကောင်းမှုကိုရှောင်သူဖြစ်သည်ဟုဖျားသခင်ကဆိုခဲ့ပါသည်ဖျားသခင်နှင့်စာတန်အကြားဤစကားများပြောမည်ဖျားသခင်ကသူသည်စာတန်ကိုအသုံးပြု၍ယောဘကိုစုံစမ်းနှောက်ရှက်စေမည်ယောဘကိုစာတန်လက်သို့အံ့မည်ဟုဆုံးဖြတ်ခဲ့ပြီးဖြစ်သည်အချက်တစ်ချက်အနေဖြင့်ယောဘကိုဖျားသခင်၏မှတ်ချက်ချခြင်းနှင့်သုံးသက်ခြင်းတို့မှာမှန်ကန်ခဲ့ပြီးအမှားအယွင်းမရှိခဲ့ကြောင်းဤအရာကသက်သေပြပြီးယောဘ၏သက်သေခံချက်အားဖြင့်စာတန်ကိုအရှက်ရစေမည်ဖြစ်သည်အခြားအချက်အနေဖြင့်၎င်းသည်ဖျားသခင်အားယောဘ၏ယုံကြည်ခြင်းနှင့်ဖျားသခင်အားကြောက်ရွံ့ခြင်းကိုစုံလင်စေမည်ဖြစ်သည်ထို့ကြောင့်ဖျားသခင်ရှိသောစာတန်လာသည့်အခါဖျားသခင်သည်မလိမ့်တပတ်မပြောခဲ့ပါသူသည်လိုရင်းတူရှင်းဖြတ်၍စာတန်အားငါဤအစီခံယောဘကိုသင်ဆင်ခြင်းမိပြီလောမြေကြီးပေါ်တွင်သူနှင့်တူသောသူတဦးမျှမရှိစုံလင်ပြီးတည်ကြည်သောသူဖျားသခင်ကိုကြောက်ရွံ့ပြီးစိုးညစ်မှုကိုရှောင်ကျဉ်သောသူတဦးဖြစ်သည်ဟုမေးခဲ့ခြင်းဖြစ်သည်ဖျားသခင်၏မိခွန်းထဲတွင်ဆက်လက်ဖို့ပြပါအတိတ်ပင်ရှိသည်စာတန်သည်အရက်တကာသို့လှဲ့လေသွားလာခဲ့ပြီးကြောင်းနှင့်ဖျားသခင်၏အစီကံဖြစ်သောယောဘအပေါ်မကြာခဏစောင့်ကြည့်ခဲ့ပြီးကြောင်းကိုဖျားသခင်သိသည်
၎င်းသည်သူ့ကိုမကြာခဏစုံစမ်းနှောက်ယှက်ပြီးတိုက်ခိုက်ခဲ့ကဖျားသခင်အပေါ်ယောဘ၏ယုံကြည်ခြင်းနှင့်ဖျားသခင်အားကြောက်ရွံ့ခြင်းသည်မခိုင်မြဲနိုင်ကြောင်းကိုသက်သေပြရန်အတွက်ယောဘအပေါ်ပျက်စီးခြင်းကြောက်ရောက်စေမည်နိလန်တစ်ခုကိုရှာရန်ကြိုးစားနေခဲ့သည်ယောဘသည်ဖျားသခင်ကိုစွန့်ပစ်ပြီးဖျားသခင်၏လက်ထဲမှသူ့ကိုဖမ်းဆီးနိုင်ရန်စာတန်သည်ယောဘကိုမှွေနှောက်ဖျက်ဆီးရန်အခွင့်အရေးများကိုလည်းအစင်သည့်ရှာခဲ့သည်သို့တော်လည်းဖျားသခင်သည်ယောဘ၏စိတ်နှလုံးအတွင်းသို့ချိပြီးသူသည်စုံလင်၍ဖြောင့်မတ်ကြောင်းနှင့်သူသည်ဖျားသခင်ကိုကြောက်ရွံ့ပြီးမကောင်းမှုကိုရှောင်ကြောင်းကိုမြင်ခဲ့သည်ယောဘသည်ဖျားသခင်ကိုကြောက်ရွံ့ပြီးမကောင်းမှုကိုရှောင်သည့်စုံလင်၍ဖြောင့်မတ်သောလူတဦးဖြစ်ကြောင်းယောဘသည်ဖျားသခင်ကိုစွန့်ပစ်ကစာတန်နောက်မိသည့်အခါမျှလိုက်မီမဟုတ်ကြောင်းကိုစာတန်အားပြောရန်ဖျားသခင်သည်မေခွန်းတစ်ခုကိုအသုံးပြုခဲ့သည်ယောဘအပေါ်ဖျားသခင်၏ချီးကျူးခြင်းကိုကြားပြီးသည့်အခါစာတန်အထဲတွင်အရှက်ကွဲခြင်းကြောင့်ဒေါသပုံထခြင်းဖြစ်ပေါ်လာပြီး၎င်းသည်ပို၍စိတ်ဆိုး၍ယောဘကိုစက်ခနဲလူယူရန်ပို၍ဆန္ဒစောလာခဲ့သည်အဘေကြောင့်ဆိုသောတစုံတဦးသည်စုံလင်၍ဖြောင့်မတ်နိုင်ကြောင်းသို့မဟုတ်၎င်းတို့သည်ဖျားသခင်ကိုကြောက်ရွံ့ပြီးမကောင်းမှုကိုရှောင်နိုင်ကြောင်းကိုစာတန်သည်မြည်သည့်အခါမျှမယုံကြည်ခဲ့ခြင်းကြောင့်ဖြစ်သည်တစ်ချိန်တည်းတွင်စာတန်သည်လူထဲမှစုံလင်ခြင်းနှင့်ဖြောင့်မတ်ခြင်းကိုလည်းမလိုလားခဲ့ပဲဖျားသခင်ကိုကြောက်ရွံ့ပြီးမကောင်းမှုကိုရှောင်နိုင်သောလူများကိုမုန်းတီးခဲ့သည်ထို့ကြောင့်ယောဘ1:17ထဲ၌ယောဘသည်ဖျားသခင်ကိုအချီးနှီးကြောက်ရွံ့သလိုကိုတော်သည်သူနှင့်သူ၏အိမ်ပိုင်းဆိုင်သမျှတို့ကိုအဖက်ဖက်မှအကာအကွယ်ပြုထားသည်မဟုတ်လောသူလက်ဖြင့်လှုပ်တော်အမှုကိုကိုတော်သည်ကောင်းချီးပေးပြီးမြေတွင်သူဤပိုင်ဆိုင်မှုတိုးပွားပေပြီသို့သောယခုကိုရောဤလက်ကိုဆန်ကသူပိုင်ဆိုင်သမျှတို့ကိုထိပါလော့သူသည်ကိုရောဤမျက်နာကိုစိစိကြည်ကချိန်စဲလိမ့်မည်ဟုယေဟောဝါကိုဖြေချားလေသည်ဟုရေးထားခြင်းဖြစ်သည်ဖျားသခင်သည်စာတန်ဤအညှိုးထားတတ်သောသဘာဝကိုအတွင်းကြကြတိကျွမ်းပြီးစာတန်သည်ယောဘအပေါ်သို့ပျက်စီးခြင်းကြောက်စီရန်ကြံစီနေခဲ့သည်မှာကာလအတန်ကြာခဲ့ပြီဖြစ်ကြောင်းကိုအစုံအစိကောင်းစွာသိခဲ့ပြီဖြစ်သည်ထို့ကြောင့်ဤအရာထဲ၌ယောဘသည်စုံလင်၍ဖြောင့်မတ်ကြောင်းနှင့်သူသည်ဖျားသခင်ကိုကြောက်ရွံ့ပြီးမကောင်းမှုကိုရှောင်ကြောင်းစာတန်ကိုနောက်တစ်ဖန်ဆိုခြင်းအဖြစ်ဖျားသခင်သည်စာတန်ကိုလက်ခံစေရန်သူ၏တယုံမှန်ကိုထုတ်ဖော်ရန်နှင့်ယောဘကိုတိုက်ခိုက်ပြီးစုံစမ်းနှောက်ယှက်စေရန်ဖျားသခင်အလိုရှိခဲ့သည်တနည်းဆိုသောယောဘသည်စုံလင်၍ဖြောင့်မတ်ကြောင်းနှင့်သူသည်ဖျားသခင်ကိုကြောက်ရွံ့ပြီးမကောင်းမှုကိုရှောင်ကြောင်းကိုဖျားသခင်သည်တမင်တကာအသားပေးခဲ့ပြီးယောဘသည်ဆုံးလင်ပြီးဖြောင့်မတ်သောလူတဦးဖြစ်ပုံဖျားသခင်အားကြောက်ရွံ့ပြီးမကောင်းမှုကိုရှောင်သူဖြစ်ပုံအပေါ်စာတန်ဤမုန်တီးခြင်းနှင့်အမျက်ဒေါသကြောင့်ဤနီးလန်းအားဖြင့်စာတန်အားယောဘကိုတိုက်ခိုက်စေခဲ့သည်ရှာလက်အနေဖြင့်ယောဘသည်ဆုံးလင်၍ဖြောင့်မတ်သောသူတဦးဖြစ်ခြင်းဖျားသခင်ကိုကြောက်ရွံ့၍မကောင်းမှုကိုရှောင်သောသူဖြစ်ခြင်းအကြောင်းကြောင့်ဖျားသခင်သည်စာတန်ကိုအရှက်ရစေမည်ဖြစ်ပြီးစာတန်သည်လုံလုံလျားလျားအရှက်တကွဲဖြစ်၍ရှုံးနိမ့်မည်ဖြစ်သည်ယင်းနောက်တွင်စာတန်သည်ယောဘ၏စုံလင်ခြင်းဖြောင့်မတ်ခြင်းဖျားသခင်ကိုကြောက်ရွံ့ခြင်းသို့မဟုတ်မကောင်းမှုရှောင်ခြင်းနှင့်ပတ်သက်ပြီးဆက်၍တန်တရားရှိလိမ့်မည်သို့မဟုတ်ဆွဲချက်များတင်လိမ့်မည်မဟုတ်တော့ပေ။ဤနည်းဖြင့်
ဖျားသခင်ဤစံတတ်မှုနှင့်စာတန်ဤစုံစမ်းနှောက်ရခြင်းမှာရှောင်လွဲ၍မရသည့်နည်းနည်းဖြစ်ခဲ့သည်ဖျားသခင်ဤစံတတ်မှုနှင့်စာတန်ဤစုံစမ်းနှောက်ရခြင်းကိုကြံ့ကြံ့ခံနိုင်ခဲ့သည့်တဦးတည်းသောသူမှာယောဘဖြစ်သည်ဤသို့အပြန်အလှန်ပြောဆိုပြီးနောက်တွင်စာတန်သည်ယောဘကိုစုံစမ်းနှောက်ရရန်အခွင့်ရရှိခဲ့သည်ထို့ကြောင့်စာတန်၏ပထမအကြိမ်တိုက်ခိုက်မှုများစတင်ခဲ့သည်ဤတိုက်ခိုက်မှုများ၏ပြစ်မှတ်မှာယောဘ၏ဥစ္စာပစ္စည်းဖြစ်ခဲ့သည်အဘယ်ကြောင့်ဆိုသောစာတန်ကယောဘအားဆက်လက်ဖော်ပြပါအတိုင်းဆွဲချက်တင်ခဲ့ခြင်းကြောင့်ဖြစ်သည်ယောဘသည်ဖျားသခင်ကိုအချီးနှီးကြောက်ရွံ့သလိုသူ့လက်ဖြင့်လုပ်တော်အမှုကိုကိုတော်သည်ကောင်းချီးပေးပြီးမြေတွင်သူဤပိုင်ဆိုင်မှုတိုးပွားပေပြီ။ရာလတ်တစ်ခုအနေဖြင့်ဖျားသခင်သည်ယောဘ၌ရှိသမျှကိုနှုတ်ယူရန်စာတန်ကိုအခွင့်ပေးခဲ့သည်။၎င်းမှာစာတန်အားဖျားသခင်စကားပြောခဲ့ရခြင်း၏ရည်ရွယ်ချက်ဖြစ်သည်။သို့တော်လည်းဖျားသခင်သည်စာတန်အားတောင်းဆိုခဲ့သည့်တောင်းဆိုချက်တစ်ခုမှာယေဟောဝါကစာတန်ကိုကြည့်လော့သူ၌ရှိသမျှတို့သည်တင်ဤအာနာဇက်ထဲ၌ရှိ၏သူကိုယ်ပေါ်သာတင်လက်မရောက်စေနှင့်ယောဘ1:12ဟု၍ဖြစ်သည်ဤဒီမှာဖျားသခင်သည်ယောဘကိုစုံစမ်းနှောက်ရှက်ရန်စာတန်အားခွင့်ပြုခဲ့ပြီးယောဘကိုစာတန်ဤလက်ထဲသို့အပ်ပြီးသည့်နောက်တွင်ဖျားသခင်ချမှတ်ခဲ့သောသတ်မှတ်ချက်တစ်ခုဖြစ်ပြီးစာတန်အတွက်သူတတ်မှတ်ခဲ့သောကန့်သက်ချက်ဖြစ်သည်ယောဘကိုအနည်းငယ်မပြုတ်ရန်စာတန်ကိုသူအမိတ်ပေးခဲ့သည်ယောဘသည်စုံလင်ပြီးဖြောင့်မတ်သည်ကိုဖျားသခင်အတိအမှတ်ပြုတ်ခဲ့ပြီးသူရှေ့၌ယောဘ၏စုံလင်ခြင်းနှင့်ဖြောင့်မတ်ခြင်းမှာတန်တရာဖြစ်ဖွယ်မရှိကြောင်းနှင့်စစ်ဆေးခြင်းကိုခံရပါကတင်းကျပ်ခံနိုင်မည်ဖြစ်ကြောင်းသူ၌ယုံကြည်ခြင်းရှိခဲ့ခြင်းကြောင့်ဖျားသခင်သည်ယောဘကိုစုံစမ်းနှောက်ရရန်စာတန်ကိုခွင့်ပြုခဲ့ခြင်းဖြစ်တော်လဲစာတန်အပေါ်ကန့်သက်ချက်တစ်ခုကိုသတ်မှတ်ခဲ့သည်စာတန်သည်ယောဘ၏ဥစ္စာပစ္စည်းအားလုံးကိုနှုတ်ယူရန်အခွင့်ရခဲ့တော်လဲသူ့အပေါ်လက်ချောင်းတစ်ချောင်းပင်မတင်နိုင်ခဲ့ချေဤသည်မှာမြည်သည့်အရာကိုဆိုလိုသည်နည်း၎င်းမှာဖျားသခင်သည်ယောဘကိုစာတန်ထံလုံလုံလျားလျားမပေးအပ်ခဲ့ကြောင်းကိုဆိုလိုခြင်းဖြစ်သည်စာတန်သည်ယောဘကို၎င်းအလိုရှိသည့်မြည်သည့်နိလန်းဖြစ်မစို့စုံစမ်းနှောက်ရှက်နိုင်ခဲ့တော်လဲယောဘကိုထိခိုက်နာကျင်စေနိုင်ခြင်းမရှိသူ၏ဦးခေါင်းပေါ်မှစပင်တပင်ကိုပင်လျှင်မထိခိုက်စေနိုင်ပါအဘယ်ကြောင့်ဆိုသောလူဤအရာခက်သိန်းကိုဖျားသခင်ထိမ့်ချုပ်ထားပြီးလူဤရှင်ချင်းသို့မဟုတ်တေချင်းတို့ကိုဖျားသခင်ဆုံးဖြတ်ပြီးစာတန်၌ရင်းခွင့်ပြုချက်မရှိခြင်းကြောင့်ဖြစ်သည်ဤစကားများကိုစာတန်အားဖျားသခင်ဆိုခဲ့ပြီးနောက်တွင်စာတန်သည်အလုဆရန်မဆောက်နိုင်ခဲ့ပြီး၎င်းသည်နီလန်အမျိုးမျိုးကိုအသုံးပြု၍ယောဘကိုစုံစမ်းနှောက်ရှက်ခဲ့ပြီးညမကြမီယောဘသည်သူ့ကိုဖျားသခင်ပေးခဲ့သောတောင်တထောင်စာရှိသောသို့နွားများနှင့်ဥစ္စာပစ္စည်းအလုံးကိုဆုံးရှုံးခဲ့ရသည်ဤသို့ဖြင့်ဖျားသခင်၏စံသက်မှုများသည်သူ့အပေါ်ရောက်လာခဲ့သည်တမန်ကျမ်းစာသည်ငါတို့အားယောဘစုံစမ်းနှောက်ရှက်ခံရခြင်း၏စင်မြင့်များကိုပြောပြတော်လဲဤစုံစမ်းနှောက်ရှက်ခြင်းများကိုခံရသောယောဘကိုယ်တိုင်သည်မြည်သည့်အရာများဖြစ်နေသည်ကိုသိခဲ့သလောယောဘသည်သေမျိုးဖြစ်သောလူသားတဦးမြသာဖြစ်သည်သူနောက်ွယ်၌ဖွင့်ဟထားသောစက်ကြောင်းကိုသူသိခဲ့မည်မဟုတ်သည်မှာအမှန်ပင်ဖြစ်သည်သို့တော်လည်းသူအပေါ်ဖျားသခင်ဤစံသက်မှုများရောက်လာခဲ့ပြီးဖြစ်ကြောင်းကိုဖျားသခင်အားသူဤကြောက်ရွံ့ခြင်းနှင့်
ူဤဆုံးလင်ခြင်းနှင့်ဖြောင့်မတ်ခြင်းတို့ကသူအားသဘောပေါက်စေခဲ့သည်ဝိညာဉ်ရေးရာလောကထဲ၌မြည်သည်တို့ဖြစ်ပျက်ခဲ့ကြောင်းနှင့်ဤစံတတ်မှုများဤနောက်ွယ်မှဖရာသခင်ဤရွယ်ချက်များမှာမြည်သည်တို့ဖြစ်ကြောင်းကိုသူမသိခဲ့ခြင်းသို့တော်လည်းသူ၌မြည်သည်တို့ဖြစ်ပျက်ခဲ့ပါစေသူဤဆုံးလင်ခြင်းနှင့်ဖြောင့်မတ်ခြင်းကိုစစ်မှန်စွာစုပ်ကိုင်ပြီးဖရာသခင်ကိုကြောက်ရွံ့၍မကောင်းမှုကိုရှောင်သည့်လမ်းကိုလိုက်နာတဲ့ကြောင်းကိုသူအမှန်သိခဲ့သည်ယောဘဤသဘောထားနှင့်ဤအမှုအရာများအပေါ်တုံ့ပြန်မှုကိုဖရာသခင်သည်ရှင်းလင်းစွာရှုမြင်ခဲ့သည်ဖရာသခင်သည်မိသည်တို့ကိုမြင်ခဲ့သည်နီဖရာသခင်ကိုကြောက်ရွံ့သည့်ယောဘဤစိတ်နှလုံးကိုသူမြင်ခဲ့သည်အဘယ်ကြောင့်ဆိုသောအစအဦးမှယောဘစစ်ဆေးခံရသည့်အချိန်အထိယောဘ၏စိတ်နှလုံးသည်ဖျားသခင်အားလမ်းဖွင့်ပေးခဲ့ခြင်းစိတ်နှလုံးကိုဖျားသခင်ရှေ့၌ချထားခဲ့ခြင်းနှင့်ယောဘသည်သူ၏ဆုံးလင်ခြင်းနှင့်ဖြောင့်မတ်ခြင်းကိုဆုံးလွတ်ခဲ့ခြင်းမရှိသည့်အပြင်ဖျားသခင်ကိုကြောက်ရွံ့ပြီးမကောင်းမှုကိုရှောင်သည့်လမ်းကိုဖြစ်ပယ်ခြင်းသို့မဟုတ်ထိုလမ်းမှလှည့်သွားခြင်းမရှိခြင်းကြောင့်ဖြစ်သည်ဖျားသခင်အားထိုထက်ပို၍ခြေနက်ဝမ်းမြောက်စေနိုင်သောအရာတစ်စုံတစ်ခုမျှမရှိခဲ့ပေ။